အဲအားလုံးကအစာကလေးကအလွန်ရိုင်းနေနေပြီးသားဖြစ်တယ်လို့ထောက်ပြရင်ဖြစ်ပေါ်လာမယ်လို့အချက်စည်းကမ်းအတတွေကြောင့်နိုင်ငံတကာ NGO တွေကလုံခြုံရေးဆက်လက်ဆောင်ရွက်နိုင်ပေဖြစ်သွားနိုင်ကြောင်းသမဟုတ်ရပ်အဖွဲ့အစည်းတွေအနေနဲ့ခက်ခဲလို့နဲ့ဆိုပါအစည်းကမ်းကိုမလိုက်နိုင်တဲ့အခြေအနေဖြစ်သွားနိုင်ကြောင်းသတိပေးပါရစေ။ အမည်ပြည့်စည်ရင်တွင်ခံရမယ့်အန်တီရဲ့အကြောင်းရန်ကုန်စီးပွားရေးအတိုင်းဝိုင်းမှာအထိတ်တလန့်ဖြစ်နေကြပြီ၎င်းလောက်ရည်သည့်စစ်ကောင်စီထက်တာမတ်အများပြည်သူကိုတာပုံမိုထိခိုက်စေမယ်လို့ပြောဆိုလျက်ရှိပါသည်။အမည်ပြည့်စည်ရင်တွင်ခံရပါကလွန်ခဲ့တဲ့ဆယ်စုနှစ်အတွင်းရရှိခဲ့တဲ့စီးပွားရေးပြုပြင်ပြောင်းလဲမှုနဲ့ဖြေလျှော့ပေးမှုဆိုင်ရာတိုးတက်မှုများကိုထိခိုက်ပျက်စီးစေမှာဖြစ်တဲ့အတ
ကိုထောက်ကိုပြုခဲ့တယ်လို့ရင်းနှီးမြှောက်နှံမှုနိုင်ငံတကာကုန်သွယ်ရေးနှိပညာတို့တမ်းမှုနဲ့နိုင်ငံတကာစံနှုန်းတွေလက်ခံကျင့်သုံးလာမှုမှတဆင့်တိုင်းပြည်စည်းဝါးရေးကိုကမ္ဘာစည်းဝါးရေးနဲ့နိုင်ငံတကာငွေကြေးအဖွဲ့အစည်းတွေအတွင်းပေါင်းစည်းဝင်ဆန်းလာစေရေးကူညီနိုင်ခဲ့ကြောင်းဆိုပါစာရန်ကဆိုပါတယ်။ လက်ခံကျင့်သုံးလာတဲ့စံနှုန်းမှာငွေကြေးခွာချမှုတိုက်ဖျက်ရေးအကြံဖတ်မှုအတွက်ငွေကြေးထောက်ပံ့မှုတိုက်ဖျက်ရေးကုမ္ပဏီများစီမံအုပ်ချုပ်ရေးနဲ့ပွင့်လင်းမြင်သားမှုရှိရေးနဲ့ဆိုင်တဲ့စံနှုန်းများပါဝင်ပါတယ်။ Okay, well, you can break that to go to the Sabi Gate and then Jamaica or the Lao Babe. Now, tell it in Sabi Bushido. Break that to go to the Sabi Gate and then Jamaica or the Lao Babe. Now, tell it in Sabi Bushido. Break that to go to the Sabi Gate and then Jamaica or the Lao Babe. Now, tell it in Sabi Bushido. Break that to go to the Sabi Gate and then Jamaica or the Lao Babe. Now, tell it in Sabi Bushido. Break that to go to the Sabi Gate and then Jamaica or the Lao Babe. Now, tell it in Sabi Bushido. Break that to go to the Sabi Gate and then Jamaica or the Lao Babe. Now, tell it in Sabi Bushido. Break that to go to the Sabi Gate and then Jamaica or the Lao Babe. Now, tell it in Sabi Bushido. Break that to go to the Sabi Gate and then Jamaica or the Lao Babe. Now, tell it in Sabi Bushido. Break that